لوسي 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 မြမပြည်မှာမြမပြည်သူလူထုကိုအကြမ်းဖက်ရုပ်မာနေတဲ့ဒီမင်းအောင်လှိုင်စစ်အုပ်စုကိုကျွန်တော်တို့ဂျပန်ရောက်မြန်မာနိုင်ငံသားများစုပေါင်းပြီးတော့အားလုံးလေးစားပါရယ်ခင်ဗျာမြန်မာပြည်မှာမြန်မာပြည်သူလူထုကိုအကြမ်းဖက်ရုပ်မာနေတဲ့ဒီမင်းအောင်လှိုင်စစ်အုပ်စုကို
ကျွန်တော်တို့ဂျပန်ရောက်မြန်မာနိုင်ငံသားများစုပေါင်းပြီးတော့နေ့စဉ်ဟာဒီတန်ယုံရှိမှာစစ်တောက်တိုင်းတန်ယုံရှိမှာကျွန်တော်တို့ဆန္ဒပြပွဲအစီအစဉ်အခုချိန်ကစပါမယ်။အကြောင်းအစီအစဉ်ကအလေးပြုခြင်းအစီအစဉ်နဲ့စပါမယ်။အားလုံးသတိငါတို့ချစ်သောအမိမြမပြေကိုအလေးပြုနေမြကြဆုံးလေပြီးသောဘိုလ်ချုပ်အောင်ဆန်းဤတကွအာဇံဤသူရဲကောင်းပေါင်းကိုအလေးပြုနေမြမြမဒီမိုကရေစီခေတ်ဆက်ဆက်နဲ့ယခုຫນွေဦးတော်လှန်ရေးမှာကြဆုံးသွားကြသောအာဇံဤသူရဲကောင်းများတွင်ဝန်းနေခြင်းထိမ့်မတ်စုတောင်းမြစ်တာပို့တာရန်ချစ်စကံငိတ်အခုလိုဂျာကာလအကူပြောင်းကာလဒီမြန်မာပြည်မှာအကြမ်းဖက်စစ်အုပ်စုကိုတော်လှန်နေရတဲ့ကာလတကယ့်ကိုပြည်သူတွေဒုက္ခတွေနဲ့ဝေးနေရတဲ့ကာလလူတယောက်ရဲ့တန်ဖိုးရှိတဲ့အသက်တွေကိုဒီလိုတန်ဖိုးမဲ့တိတ်ခါမရှိတဲ့လူတွေနဲ့ပြန်လဲတော်လှန်ရင်းနဲ့ကြာဆုံးသွားကြတဲ့တန်ဖိုးချက်လို့မရတဲ့ပြည်သူတွေအသက်တွေများစွာပေးဆက်ရတဲ့ကာလအခုကျွန်တော်တို့နိုင်ငံကြီးဘာဖြစ်နေပြီလဲအာနာသိန်းလုံးကပြည်သူတော်တော်များများကြေကွဲမှုဖြစ်ပါတယ်ပြည်သူအုပ်ချုပ်ရေးစနစ်ပြည်သူအစိုးရပြည်သူပါတီဒီလိုပြည်သူဝတင်မြောက်လိုက်တဲ့အစိုးရအဖွဲ့နဲ့ပြည်သူဆန္ဒကိုရိုက်ချိုးခံရတဲ့ဒီအာနာသိန်းမှုဖြစ်စေဒီအာနာစသိန်းကလေးကဒီစေအုပ်စုကိုကျွန်တော်တို့တွေ့ပါတယ်အရင်လို88တုံးကလို62တုံးက60တုံးကလို့အာဏာသိမ်းမှုမျိုးအခုပြည်သူတွေကမဟုတ်တော့ဘူးအသိအမြင်တွေကျွယ်ဝနေကြတဲ့အနေအထားအချိန်မျိုးဖြစ်နေတယ်အမေစုရဲ့ဥဆောင်မှုလမ်းစဉ်နောက်မှာလဲလူတွေဟာအသိအမြင်တွေကျွဲလာတဲ့အချိန်ကာလဖြစ်နေတယ်ဒါကိုအလိုက်ကန်းစိုးမသိစွာနဲ့ဒီကိုဗစ်ရောဂါတွေနဲ့ဟာလာမြန်မာပြည်ဟာဒုက္ခတကဘာလုံးမှာဒုက္ခရောက်နေတဲ့အချိန်ကိုမှပြည်သူတွေကိုမငဲ့ကွက်ဖဲနဲ့ရဲ့ရဲ့ဆက်ဆက်အာဏာသိမ်းလိုက်အဲ့ဒီအာဏာသိမ်းတဲ့ဖြစ်စဉ်ပေါ်မှာကျွန်တော်ဒီနေ့ကိုနေစောနိုင်ရဲ့ဒီအာဏာသိမ်းဖြစ်စဉ်နဲ့ပြည်သူရဲ့ခံစားမှုကျွန်တော်သူရဲ့ရုပ်တံလေးကိုကြည့်ကြည့်ပြီးတော့ကျွန်တော်လည်းကိုနေစောနိုင်တင်ပြတဲ့အချက်မျိုးလေးကိုဒီ BB ရကိုစောနေစောနိုင်တင်ပြတဲ့အချက်မျိုးလေးကိုကျွန်တော်ခန်းစားမိတာလေးကိုဒီနေ့ပြောချင်ပါတယ်အာနာသိမ့်လိုက်ပြီတချို့ကကြည်ကြည်ကွဲကွဲခန်းစားနေကြရတယ်တချို့ကပြပြပြင်းပြင်းကိုအာနာသိမ့်လိုက်ပြီဖြစ်တဲ့အတွက်ဝမ်းတာနေတဲ့လူတချို့ရှိတယ်ဒါပေမဲ့ဒီအာနာသိန်းချင်းနောက်ွယ်မှာဘလို့ဖြစ်လာမလဲဆိုတာကမတွေးတဲ့လူတွေကသာငါတို့နဲ့မဆိုင်ဘူးဆိုပြီးတော့နေနိုင်တဲ့သူကအ ਨੇ စုပါပဲအဲ့အာနာသိန်းတဲ့နေ့မှာကျွန်တော်တို့ဂျပန်နိုင်ငံမှာအိုးအစိုးကြီးကလေးအကူလူတွေကစုနေပြီဘယ်နေရာမှာသွားဆန္ဒပြရမှန်းတောင်ကျွန်တော်တို့မသိဘူးအဲ့ဒါနဲ့ကျွန်တော်တို့ရွေးချယ်လိုက်တော့ဒီဂျပန်နိုင်ငံမှာကုလသမဂ္ဂယုံဆိုတာရှိတယ်အဲ့ဒီ UN ယုံရှိမှာကျွန်တော်တို့စုယုံကြမယ်ဆိုပြီးတော့အားလုံးဖိတ်ခေါ်လာတာအိုးလာလိုက်တဲ့လူတွေဆိုတာတောင်းချီတယ်ကြိတ်ကြိတ်တိုးနေတာပဲ
လူတွေရဲ့ရင်ထဲမှာမခံစားနိုင်တာကိုပြောပြတာဗမာပြည်မှာတော့အဲ့ဒီအာနာသိန်းတဲ့နေ့မှာပဲတကယ်ကိုအာနာသိန်းတာဟုတ်ရဲ့လားဘာလားညာလားလဲဖြစ်နေတဲ့အချိန်ပေါ့နောက်ပြီးတော့လဲ48နာရီစောင်းရမယ်ဆိုတဲ့အဲ့လိုဂျင်းသတင်းတွေပါတွေကထွက်ပေါ့ဒီဂျပန်မှာစပြီးတော့ဝုန်းစံနေတာပဲအနေရအာနာသိန်းတဲ့နေ့ကကျွန်တော်တို့ဆန္ဒပြပွဲအိုးလူတွေဝုန်းစံနေတာပဲကလေးတွေကစအဖိုးဖွားရွယ်တွေကစပြီးတော့ဟလာသတင်းတောက်တွေရောဟလာကျွန်တော်တို့လူဂျပန်နဲ့ပတ်သက်တဲ့မိသားစုတွေကအိုးလာလိုက်ကြတာအဲ့ဒီ UN ရှေ့မှာဆန္ဒပြပွဲဆိုတော့ဝုန်းစံနေတာပဲဒီလိုတွေဒီလိုတွေဖြတ်တန်းလာခဲ့ပေမဲ့လို့အဲ့ဒီအာနာသိန်းတဲ့နေ့ကမင်းတို့မင်းတို့အစိုးရအာဏာသိမ်းခံလိုက်ရပြီလားဆိုတဲ့မိဂုံမျိုးတွေကျွန်တော်တို့ကိုမေးတဲ့လူတွေရှိတယ်ဒီအာဏာသိမ်းတာပဲသူတို့နဲ့မဆိုင်တယ်လို့နေတဲ့လူတွေရှိတယ်သူတို့နဲ့မထီသေးဘူးဆိုပြီးတော့နေသားတယ်လို့နေတဲ့သူတွေရှိတယ်အယောင်ဝယ်မပြက်ဖောက်ကားနေတဲ့လူတွေရှိတယ်ဒါတွေဟာသူတို့နဲ့မဆိုင်ဘူးလို့ဆိုပေမဲ့လို့ဟာဒီတန်ယုံတွေကစပြီးတော့ကျွန်တော်တို့စီရီယံလုတ်တဲ့လူတွေကလည်းလုတ်ကြတယ်ဂျပန်ကကျွန်တော်တို့စံပြပါပဲကျွန်တော်တို့အာနာသိမ့်ပြီးတဲ့နောက်ပိုင်းမှာစီရီယံလုတ်တဲ့ဥယီအကြီးအတွက်ဟာတကယ်ကဘာမှာဂျပန်ကစံပြပါပဲတကယ်လေးစားဖို့ကောင်းပါတယ်ဒါပေမဲ့အဲ့စီရီယံလုတ်တဲ့လူကလုတ်ပေမဲ့ကြံတဲ့လူကသူတို့စစ်တပ်ကိုထောက်ခံပြီးတော့ကြံတဲ့လူကလည်းကြမ်းနေစေပဲ။ဒါကြောင့်မို့လို့အခုဖြစ်လာတဲ့အခုလိုအချိန်အခါကြတော့ငါနဲ့မဆိုင်ဘူး။ငါ့ကိုမထီသေးဘူးလို့ချင်းနေတဲ့လူတွေခမားတို့ထိကုန်ပြီ။ထိကုန်ပြီ။မြမပီမှာစီးပွားရေးပြက်ကင်းကလုံးဝစိုက်ပြီ။အခုမြမပီကဟလာဒေါ်လာဈေးပေါက်ဈေးအမေလက်ထက်တုန်းက1300ဝန်းကျင်လောက်ပဲရှိတဲ့ဒီဒေါ်လာဈေးဟာအခုတက်တက်လာလိုက်တာတက်မှာပေါ့နိုင်ငံတကာကအကြက်တဲတွေလုပ်နေတာပိတ်ဆို့မှုတွေလုပ်နေတာဖြစ်တဲ့အတွက်ကြောင့်နိုင်ငံတကာကလည်းကျွန်တော်တို့ကျေးဇူးတင်ပါတယ်တကယ်တမ်းကျတော့ဒီဒီမိုကရေစီထွန်းကားတဲ့နိုင်ငံတွေကျွန်တော်တို့တကယ်လေးစားမိပါတယ်ကျွန်တော်တို့သွားကျင်တာလဲဒီမိုကရေစီပြည်သူ့အုပ်ချုပ်ရေးစနစ်ကိုသွားကျင်တာဟုတ်ကဲ့ဟုတ်ပါတယ်။ဟုတ်ပါတယ်။ဒါလည်းနော်ဆက်ရမယ်။ဟုတ်။ပေါ်ကျင်တာဖြစ်တဲ့အတွက်အခုပဲကြည့်မြန်မာပြည်ကတကယ်ဘ ਹੁ ဟလာဗန်နေပါတွေကိုအခုစီးပွားရေးပိတ်ဆို့မှုလုပ်လိုက်တဲ့အတွက်ဒီနေ့ပဲဒေါ်လာဈေးက3000ကို3000ကျော်ကိုထောင်းနဲ့တက်သွားပြီ။တော့တကယ်ရပြောတယ်ငါမကြခင်9000ဖြစ်တော့မယ်တဲ့။ဟုတ်တယ်ဗမာပြည်ကဒါမျိုးပဲဖြစ်မှာပဲလေ။ဟောဒီမှန်လမ်းမှန်နဲ့အုတ်ချုပ်မှုစနစ်မှာမဟုတ်တာပြည်သူကိုရန်သူလိုအုတ်ချုပ်နေတဲ့စနစ်ပြည်သူအိုးအိမ်တွေကိုမီးရှို့ဖျက်ဆီးနေတဲ့ဒီစေယုတ်စုတောင်းငယ်သမီးငယ်လေးတွေကိုမရင်းနေကျင့်ဟလာစော်ကားနေတဲ့ဒီစေယုတ်စုတကယ်ကြီးကဘေးပြေးပြေးရဝဲဝဲထောက်တယ်ပန်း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 ရင်တော့မှဖမ်းတယ်ဖမ်းတဲ့ဒီအစ်အစိုးရလုံးပုံနေပြောပါတယ်ဘလောက်တိတ်ခါမဲ့လဲပန်းပန်နာဦးများဖမ်းရတယ်လို့ပဲနော်ဘလောက်ထိအောင်ကြောက်နေလဲပြည်သူကိုအမှန်ဒီကောင်နေပြည်သူတွေကိုဒါလောက်နှိပ်စက်နေတာပြည်သူကိုကြောက်လို့ဒီကောင်နေမရမကအာနာတီစောက်ချင်လို့ဒါလုံနေတာပဲအဲ့တော့ပြည်သူတွေကလည်းခံပြမယ်လုံရဲတဲ့သူနဲ့ခံရဲတဲ့လူဘယ်သူကတတိပူရှိလဲဆိုတာအမေစုပြောခဲ့တဲ့ဇာကအမေစုခံနေရတယ်ဆိုပေမဲ့လို့ဒီကောင်တွေကအလွန်မတန်ကြောက်လွန်းလို့အမေကိုဖမ်းထားတာအဲ့တော့တတိအရာမှာဘယ်သူကရှိလဲတရဲတဲ့ကောင်ကတတိမဟုတ်ဘူးခံရဲတဲ့လူကတတိဒါကြောင့်မို့လို့ကျွန်တော်တို့တွေကစဉ်းစားချင်းချင်းညာနေနေလဲဒီလမ်းကိုသွားပါမယ်ဒီဒေါ်လာရင်းလုတ်တဲ့နေရာမှာဟလာကိုယ့်ရဲ့ခံစားမှုတကူပဲရှည်စမ်းရှည်တမ်းမတင်ပဲနဲ့ကျွန်တော်တို့ဖြစ်စဉ်ကိုလည်းကျွန်တော်တို့တွေဟာသိချာသုံးသပ်ပြီးတော့လုတ်တဲ့လုတ်ထိုက်တာကိုကျွန်တော်တို့လောရမှာဖြစ်ပါတယ်ခုနကပြောသလိုထိတာပေါ့ဗျာထိတာပေါ့ထိတာပေါ့ဗျာနေသားသလိုနေမဲ့ဆိုတဲ့ကောင်တွေအခုထိတာပေါ့ဗျာ
ဘာပြီးမှာခင်ဗျားတို့ဒါမောက်ဈေးတွေတက်နေတာခင်ဗျားတို့ဒီဟိုဟာဒီဒေါ်လာရဲ့မှာမပါဘူးဆိုတဲ့ကောင်းလေးလဲထိတာပေါ့ဗျာအကုန်ထိတာပေါ့သူတို့စစ်သားတွေလဲထိတာပေါ့ဗျာသူတို့မင်းအောင်လိုင်းအပေါ်ပိုင်းကလူ3 4ယောက်ပဲဟလာဟိုတယ်ဆောက်ဆေးရုံဆောက်နေဒီကောင်းလေးကစီဝါရေးလေးလုပ်နေကြတာထိတာပေါ့ဗျာခင်ဗျားတို့တက်ကလူတွေလဲထိတာပေါ့ဒါကြောင့်မလို့အမေပြောခဲ့သလိုပဲနိုင်ငံတနိုင်ငံမှာအစိုးရဆိုတာဟာအစိုးရအမျိုးမျိုးရှိတဲ့အထက်မှာဒီအာဏာရှင်ပုံစံနဲ့အမတန်မှဆိုးသွမ်းတဲ့အောက်ဆုံးစစ်မှာရှိတဲ့အုပ်ချုပ်မှုမျိုးဗမာပြည်ကအခုရင်ဆိုင်နေရတာပဲဒီအာဏာရှင်ဆိုတာဟာအာဏာမရခင်မှာပြည်သူကိုနှိပ်စက်တယ်ရုပ်မာတယ်အာဏာရပြီးတဲ့အခါမှာလဲအာဏာပြပြီးတော့သူတို့အာဏာမစွန့်လွှတ်ရရေးအတွက်ပြည်သူကိုရက်စက်ဆက်ဆက်ဥပဒေတွေချမှတ်ပြီးတော့အုပ်ချုပ်ပါပဲ။ဘာလဲအခုမှဟလာဒီမိုကရေစီသွားမယ်ဟလာရွေးကောက်ပွဲနဲ့သွားမယ်လို့ပြောတာကိုလည်းယုံတဲ့လူကယုံနေကြသေးတယ်။မြမပြည်မှာပြည်သူကရွေးချယ်ထားတဲ့တခဲနဲ့ဟလာထောက်ခံတင်မြှောက်ထားတဲ့ဒီ NLD ပါတီနဲ့အမေစုတို့ကိုခမားတို့ကရိုက်ချိုးလိုက်ပြီးတော့သူတို့စစ်တပ်ကစိတ်ကြိုက်လုံးမဲ့ရွေးကောက်ပွဲကိုအခုဝင်းရံနေတဲ့သူတွေဟာလဲတော်တော်လေးကိုနိုင်ငံအရေးမှာအုံနောက်မဲ့တဲ့သူတွေပဲဖြစ်တယ်တိုက်စရာရှိတိုက်ပါပြက်ပြက်သားသားလုံးကြမှဖြစ်တော့မှာပါဒီချိန်မှာအမေစုကိုလွတ်ပေးပြီးတော့အမေစုကမင်းတို့တိုက်ခိုက်နေတဲ့လူတွေရက်လိုက်ပါဆိုရင်တောင်မှကျွန်တော်တို့လူငယ်လေးတွေကမရက်တော့ဘူးဒီဒီမိုကရေစီတိုက်ပွဲမှာမြန်မာပြည်တွေကအသက်ပေးရင်တိုက်ပွဲဝင်နေကြားဆုံးသွားတယ်မြန်မာတိုင်းရဲ့လုံကအသက်ကြီးတရားကောင်းများအလိုက်ပြုနေမြတ်ဟောကျွန်တော်တိုက်ပွဲမှာမြမပြည်သူတွေကအသက်ပေးရင်တိုက်ပွဲဝင်နေမြေပြတ်ချက်ချက်တောင်းတော့မတ်တနိုင်ငံလောက်ရအာဇာနည်တရားကောင်းများအတွက်ဝန်ထမ်းချက်တိုင်မဲ့တမနီညိုင်မြန်မာနိုင်ငံတော်လာရေးအတွင်းကြားဆောင်တော်တော်မြန်မာအာဇာနည်တရားတော်များလေကျူနေမြတ်တတအားလုံးရောက်မောစစ်တဆောင်ရေးလောတုကမြောက်ရလုံးချုပ်ကမရစေရတော့ဘောချုပ်ကပါမာကလေးတော့ဘောချုပ်ကပါမာကလေးပြီးဖို့ပြီးချမ်းပြီးဖို့ပြီးချမ်းဘောစိုက်ကလေးဘောစိုက်ကလေးဘောထိပ်ပိုင်မလဲဘောထိပ်ပိုင်မလဲ
是阿拉心家兄弟。是阿拉心家兄弟。是阿拉心家兄弟。阿弥陀佛，你牛也所以啊。阿弥陀佛，你牛也所以啊。阿弥陀佛，你牛也所以啊。NUG 所以啊。NUG 所以啊。NUG 所以啊。扩张队里写的拉黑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 。你的拉嘿，你的嘿，你的嘿，你的拉嘿，你的嘿，你的嘿，你的拉嘿，你的嘿，你的嘿，你的拉嘿。天色色，你帮我们是大官的吗？
Yeah.